တည်းတခါလုံးမောင်မဲဘာမှမမြင်အောင်ဟိုခိုင်းလို့ခဏလင်းလင်းထင်းထင်းမြင်ရမယ်ပေါ့မပေါ်ဘူးဘာလို့ဘာလို့မောင်မဲတွေလည်းမင်းမိပြန်နေလို့မိကဘာလို့ပြက်လဲလို့မင်းရင်တီးဆက်နတ်ဆာကအစိုးရလက်ထက်မှာမိကမှန်အောင်ပြေးနိုင်စွမ်းမရှိလို့အဲ့တော့မရှိရချင်းကြောင်းရင်းနဲ့ပြတဲ့နတ်ဆာကဘာပြန်ပြောလဲမင်းအာ PDF တွေကဘုံခွဲနေတာဟိုတာဝါတိုင်းကိုလိုက်ချိုးဖြက်စီးနေတာကိုဘာညာပေါ့ဗျပြောမှာပေါ့ဖြက်စီးတယ်လို့ဖြက်စီးတယ်လို့ကိုသူ့လုံသူ့လုံမှာပဲတီးဆောက်တဲ့သူကတီးဆောက်တဲ့သူကကိုလို့ကိုလို့ရမှာအတားအဆီးအခက်ခဲတွေကိုမကြော်လွားကျင်ဘူးမကြော်လွားနိုင်ဘူးဆိုရင်အဲ့ဒါအစိုးရကောင်းမဟုတ်ဘူးအဲ့ရှင်းရှင်းလေးလက်စင်မီနဲ့ပတ်သက်ရင်တော့အတားအဆီးအခက်ခဲတွေရှိနေတယ်ဆိုရင်တော့ကြော်လွားနိုင်ရမယ်လို့ကျွန်တော်ကနားလေပါတယ်မကြော်လွားနိုင်ဘူးဆိုရင်တော့အဲ့ဒါအစိုးရကောင်းတရားအဖြစ်နဲ့ယက်တည်နိုင်ဆိုတော့မရှိသေးဘူးဆိုတော့ပြတ်တာရောက်ပါတယ်ဘာလို့ဆိုအခက်အခဲတားဆီးကိုကြော်လွားမှအစိုးရဆိုတာအေးချင်းရှိတယ်ဆိုတာအေးချင်းရှိအစိုးရဆိုတာကိုတတ်သိပြလို့ရတာဘယ်ခက်ခဲဖြစ်ဖြစ်ဘာပြဿနာဖြစ်ဖြစ်အစိုးရတွေကကိုယ်မှာအေးချင်းရှိပါတယ်ဆိုတော့ပြတ်တာဖို့အတွက်ဘာလို့ဆိုအခက်အခဲတားဆီးနဲ့ရင်ဆိုင်ခိုင်းရင်ဆိုင်ရလိမ့်ရှိတယ်အဲ့ရင်ဆိုင်ရတဲ့အခက်ခဲတွေကိုကြော်လွားနိုင်မှာအဲ့ဒီအစိုးရအခက်ခဲတွေကိုရင်ဆိုင်ပြီးတော့အောင်မြင်အောင်လှုပ်လှုပ်ပြနိုင်တဲ့အစိုးရဆိုတာမျိုးကိုအတိအမှန်ပြုခံမှာအဲ့တော့ဒီဇက်နတ်ဆာကဒီတကြံကို 100% အောင်မြင်လုပ်နိုင်မလားမေး 75% လောက်သူအောင်မြင်လုပ်ပြသွားနိုင်ခဲ့တယ် okay ဒါဆိုလျှက်စင်ပြီးရောလျှက်စင်ပြီးရတော့ 75% မဟုတ်ဘူးကျွန်တော်ထင်တယ်ဒီလိုဆင်းလာဆင်းလာမှခင်ဗျားဟိုဗာလဲအစင်းကိုဘိန်းတက်ပေးသလိုပဲလျှက်စင်ပြီးနေပတ်တယ်တနိုင်ငံလုံးဂျုံးကိုပြန်အခုလည်းကျွန်တော်ချွေးတွေပြန်လို့တနင်္ဂနွေလုံးဂျုံးတွေပြန်ချွေးတွေပြန်အာတနင်္ဂနွေလုံးဒုက္ခတွေရအောင်လို့ဒါပေမဲ့အဲ့ဒီဒီဇယ်နတ်ဆာကခေါင်းဆောင်ဒီအစိုးရခေါင်းဆောင်တွေဝင်ကြီးတွေဝင်ကြီးချုပ်တွေနတ်ဆာကဥက္ကဋ္ဌတို့အပါဝင်ပေါ့ဗျာတို့တွေရဲ့အိမ်တော်တွေကတော့ခင်ဗျာအဲကုန်းလေးအေးစိန်နေမှာဒါပေမဲ့ကျွန်တော်တို့တာမပြည်သူတွေခင်ဗျာကျွန်တော်တာမပြည်သူတွေအိမ်တွေကတော့ချွေးတလုံးလုံးနေရနေမှာဆိုတော့ဟိုဒီနေရာမှာလူလူရဲ့ဒေါသလူလူရဲ့ခံစားချက် feeling မဖြစ်လဲခန္ဓာယိုးလာပေါ့ဒါမျိုးကြည်ချင်ရပြင်မဖြစ်လဲခန္ဓာယိုးလာဆိုတာဖြစ်တယ်ဒါကြောင့်ဒီဇယ်နတ်ဆာကအနေနဲ့ဖြက်စည်းတဲ့သူတွေကဖြက်စည်းနေရင်တော့တို့ကအရေးချင်းရှိတဲ့အစိုးရတရားဖြစ်တယ်ဆိုတော့ပြတ်သားဖို့တော့လုံနေပြီအထူးပြင်လက်စင်မီလိုဟာမျိုးပါလက်စင်မီကတနိုင်ငံလုံးကိုတော်တော်လေးအရေးကြီးပါတယ်လွမ်းချုံပါတယ်လက်စင်မီရဲ့ဟိုအရေးပါမှုကတော်တော်ကိုရေးတိုင်းပြည်တွေဖွံ့ဖြိုးတိုးတက်ရေးအရေးကြီးပါတယ်အဲဒါဆိုတော့ခင်ဗျားဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတိုင်းလိုလက်စင်မီကိုလင့်ထိန်နေအောင်ပေးထားနိုင်တယ်ဆင်းရဲနှွမ်းပါတဲ့တိုင်းပြည်ကတော့ဆုပြတ်ဆင်းရဲနှွမ်းပါတဲ့တိုင်းပြည်တိုင်းကလိုတော့လက်စင်မီလုံးလုံးတော့တော့လေးမရှိဘူးအဲဒါတော့ကျွန်တော်နိုင်ငံဆင်းရဲနှွမ်းပါတယ်ပြီးတော့ခေါင်းဆောင်မှုနဲ့ဆိုင်တယ်ဆိုတော့ဒီနေရာမှာဒီနတ်ဆာကဘက်ကလူတွေကတော့ complaint ပြန်ပြောလိမ့်မယ်။မင်းပြီးခဲ့တဲ့အစိုးရဆက်ဆက်ကလျှက်စင်ပြီးနဲ့ပတ်သက်လို့ဘာမှမလုပ်ပေးခဲ့တာပဲလို့ပြောလို့ရတာ။ဟုတ်ကဲ့။ပြီးခဲ့တဲ့အစိုးရ20လုံးလုံးဦးသားချွေလက်ထက်ကပေးခဲ့တဲ့လျှက်စစ်လုံနိုင်ခဲ့တဲ့လျှက်စစ်ကိုပြီးခဲ့တဲ့အစိုးရ20လုံးလုံးမှိန်ပြီးတုပ်လာခဲ့တာ။ကိုနတ်ဆာကလက်ထက်လျက်ကောနတ်ဆာကဂျွန်းပြန်သွားပြီ။ဒါပေမဲ့ဂျွန်းပြန်တာကတော့တက္ကနာဖြည့်ရှင်းပေးရမှာကသူတာဝယ်။ဘာလို့လဲဆိုတော့ तू ကဒီစဲအာနာပိုင်းရဲ့ပုစုအဖွဲ့ဖြစ်နေတယ်။ဒီနေရာမှာနတ်ဆာကောက်ပဲကျွန်တော်ပြောရချင်းအကြောင်းရနတ်ဆာကဒီစဲအာနာပိုင်းဖြစ်နေလို့တကယ်လို့ NUG ကလားကျွန်တော်တို့အစိုးရဆိုကျွန်တော် NUG ကိုကလောတုံနေမှာပေါ့လက်စင်မီကိစ္စမှာဘာလို့ဆို NUG ကျွန်တော်တို့အစိုးရမှာမဟုတ်တာမဟုတ်တော့ကျွန်တော်ကဘာလို့သူတို့သွားတောင်းနေမှာတော့တောင်းဆိုနေမှာတော့အစိုးရမဟုတ်တဲ့သူမှသွားတောင်းဆိုနေမယ်အစားအစိုးရဟုတ်တဲ့သူဆိုရင်ကျွန်တော်တို့ကလက်စင်မီနဲ့ပတ်သက်ရင်တောင်းဆိုရမှာဒီလိုပဲကျွန်တော်နားလည်ထားတယ်အဲ့တော့အဲ့တောင်းဆိုမှုကိုမကြိုက်ရင်လဲဘယ်တနိုင်မလဲပေါ့ဗျာဘာတနိုင်မလဲကျွန်တော်နိုင်ငံသားတယောက်ရဲ့တောင်းဆိုမှုကိုမကြိုက်ဘူးလို့အစိုးရပြောပြီဆိုတော့လေကျွန်တော်တို့ပြည်သူတွေနဲ့ဗစက်ပိတ်နေရုံမှတပါဘာတနိုင်ရုံမှလဲပေါ့ဘာလို့ဆိုကျွန်တော်တို့ကတတ်နိုင်တယ်ဘာမှမရှိပါဘူးအဲ့တော့လက်စင်မီနဲ့ပတ်သက်ရင်တော့မြို့ပြလူထုရန်ကုန်မန္တလေးနေပြီးတော့နေပြီးတော့ခဏထားနေပြီးတော့တဲ့ကတချို့တွေတော့လက်စင်ပြတ်တယ်တချို့တွေကမပြတ်ဘူးပေါ့ဆိုတော့မပြတ်တဲ့သူတွေလည်းမပြတ်ကြပါဘူးအဲ့တော့ဘာပဲပြောဟိုခံကြအောင်ပေါ့ဗျာဘယ်တက်နိုင်မလဲเนาะကျွန်တော်တို့ရှိမှကျွန်တော်တို့မှအစိုးရကောင်းတရက်အရေးချင်းရှိတဲ့အစိုးရပြည်သူကိုရင်ဝယ်သားလို့စောက်ရှောက်ပြီးပြည်သူကိုကိုယ်သားသမီးလို့တန်ဖိုးထားပြီးတော့ကိုယ်သားသမီးပင်မဆင်းရဲနှံပါမှုချွေးတစ်ပေါက်မကြမျက်ရည်တစ်ပေါက်မကြပင်မမှုမထွက်ချီးမွေးမိမလက်မွေးမိမလောက်မနေဟိုနေရချင်းမရှိနေရာချင်းမျိုးမရှိအောင်ထားမပိထားပိနေတဲ့အစိုးရတွေအခုထိမရှိသေးတော့เนาะအဲ့တော့ကျွန်တော်တို့ဆက်ခံကြအောင်ဒါပဲရှိတာပဲတက်နိုင်လို့ပေါ့เนาะ